ಅಕೈ ಕುನಿ ಅಲ್ಲೋ ಅಕೈ ಕೆನಡಾ ನೈಗೆಂಶಿ ಭೇದು ಅಮ್ಯ ಅಪ್ಯ ಅಥ್ವೆ ಅಲ್ಲೋ ಟಕೋ ಶಾವೆ ಚೈನೆ ಥೇಮ್ಯೆ ನೇಸೆ ಚಿಂದಿ ngwe che a phin a me a ko khin se yin a ye ji di ni len ta ko phi di canada nai ngan dwin a lo ta ma mya a cha ma a the a yi lu myu lu mu a sin a than yin thong yin mi ta zo a cha ni ba ta sa ga khu kwe di ba ta nai ngan sa lu yin mu sa ya a sin a than lin sa ya thi nywe mu ne tan swin chin ma tan swin chin do a po a che kan yue ma ta ya phi mu chin gu ಕಾಕೆ ಪೇದಿ ಉಪದೇ ಮ್ಯಾಸಿದಿ ಇಂದೋ ಡ್ವಿನ್ ಮತನ್ ಸ್ವಂತೋ ಮ್ಯ ಅಲೋ ಲೋ ನೈ ಜಯೆನ್ ಅಲೋ ಕುಯ್ ಮ್ಯ ಗು ಪಿನ್ಸಿನ್ ಪೇಚಿನ್ ಮ್ಯ ಲೇ ಪಾವೆನ್ದಿ ಕೆನಡಾ ನೈಗೆನ್ ಅಸೋಯಗ ಫಿಸಿ ತಿಯಿ ಅಸೋಯ ಗ್ವೆಚೆ ಟೋಪೆನ್ದೋ ಅಪ್ವೆಸಿದ ಮಹೌ ಕಮಂಗಟಾ ಪ್ಯುತೋ ಮ್ಯ ಗ ಫಿಸಿ ತಿಯಿ ಕೆನಡಾ ನೈಗೆನ್ ತೋ ಯೋಶಿ ಶಿನ್ ಡ್ವಿನ್ ಅಲೋ ಯಶಿ ಯೆನ್ ಅಮಾ ಕಂಚಾ ಮಪೇ ನೈ ಬಾ ಅಲೋ ತಕೋ ಶಾಬ್ವೆ ಯಚಿನ್ದಿ အချင်းကုန်လူပင်ဖန်သည့်ကိစ္စဖြစ်သည်ကနေဒါနိုင်ငံတွင်အလောကန်ရှာပွေရင်နီလဲမြတ်စွာရှိသည်အလောကန်ရှာပွေ၏ website မြန်နယ်လူမှုခွင့်ရမြန်မာသစင်မင်းဆွေများဆွေမျိုးများရဲရွာအတိုင်းအဝိုင်းမှပုဂ္ဂိုလ်များနဲ့ကမ္မကတာပြုသူများနဲ့ချစ်စာတခြင်းအစွန်ရငွေချေတော်ပင်သည့်အပွဲစည်းတန်သွားရောက်ရှင်အလောရှင်မြတ်ကိုလူကိုယ်တိုင်တွားရောက်တွေ့ဆုံခြင်းအလောကန်ဇေပေတော်မြတ်ကိုထဲ့ရောက်ခြင်းဖြင့်ဖိနိုင်ချေရှိသည့်အလောရှင်မြတ်နှင့်တွေ့ဆုံနိုင်ပြီးညင်တို့ရှိအလောကန်များအကြောင်းလေ့လာနိုင်ခြင်းအလောကန်တစ်ခုကိုရှာဖွေသည့်အခါယင်ဆံရမိစင်ကုံမှုမြတ်ကိုကြော်လွှားနိုင်ရန်အတော်ကိုပြုမိအကြံပြုချက်များပထမအုပ်စုကနေဒါနိုင်ငံတွင်အလောကန်ရှာဖွေသည့်အခါအင်္ဂလိပ်သမဟောက်ပင်သေးဘာသာရွှင်ကျင်မှုသည်မရှိမဖြစ်လူအဲ့ကြောင့်မတတာပါ။တင်းအင်္ဂလိပ်ဘာသာသမဟောက်ပင်သေးဘာသာရွှင်ကျင်မှုသည်နင်းကြနေလင်။အကူအပြန်ခါလာအလို့တကုကူလုတ်ခိုင်ပါ။တနည်းအားဖြင့်တင်းဘာသာစကားလေးချင်းနိုင်မိမိသည်အလို့မျိုးမဆူရအောင်ကြိုးစားပါ။အကယ်၍တင်းတွင်ကနေဒါနိုင်ငံနှင့်လုံငန်းအတွေ့အကြုံမရှိပါကကနေဒါနိုင်ငံ၏အတွေ့အကြုံရရှိစေရန်တင်းဤလုံငန်းနယ်ပယ်တွင်အလုံးဝင်အစင်းခါလာတူအလောကန်တကူနှင့်အလောတင်အဖီလုတ်ကင်ပါအကယ်၍တင်းသည်ကနေဒါနိုင်ငံ၏အလောကွင်ရင်ကျဲမှုနှင့်ညီနီချွေးမွေမှုမရှိပါကပေါင်ကူပေသည့်အစရာစင်တကူအတွေ့စရင်တွင်ပါညီမတင်းဤလုံငန်းနယ်ပယ်တွင်ကနေဒါနိုင်ငံအတွေ့အကြုံရရှိစေပြီးလုံငန်းကွင်ရင်ကျဲမှုကိုနားလည်စေမိသင်းနေတဲ့ကိုဖီသည်သမဟောင်းအချင်ပေးကွန်ရီသည့်အဆရာစင်တွင်ဆိုင်းသွံပါညမသင်နေတသည့်လုံငန်းနယ်ပယ်တွင်အချင်ပေးကွန်ရီသို့တအူးနှင့်သင်ကိုတွေ့ပေပေသောနေလင်ဖြစ်သည်ညပုဂ္ဂိုလ်ကအချင်ဖေးပြီးသင်လုံငန်းနယ်ပယ်မှသူများနှင့်ချစ်ဆက်ပေမည်အကြွေးချေရင်နေလင်မြတ်မှသင်မြောင်မင်းသည့်အလောကန်အထက်လူအသည့်အရေးအရှိများပြေဝလာစေရန်သမဟောင်းတင်းကိုပိုင်လုံငန်းကိုစတင်နိုင်ပြီးကိုပိုင်လုံငန်းရှင်ဖြစ်လာစေရန်ကနေဒါနိုင်ငံ၏တက္ကသိုလ်ခေါလဲတကုတ်တွင်ဘညာတင်ယူရှင်ဖြစ်သည်အကယ်၍တင်းတွင်ကနေဒါပြင်ဖက်နှင့်အလောအတွက်ချုံချပြီးသမဟောင်းဘညာတင်ကြမှုပြီးဆုံးခဲ့ပြီးညင်ကိုအတက်မဲ့မပြုတ်လင်တင်းဤနိုင်ငံချအတွက်ချုံနှင့်ဘုရားတင်ကြမှုကိုကနေဒါနိုင်ငံတွင်အတ္တမဲ့ပြုစေရန်ကြောက်တာပါညင်သည်အချင်းကာလတကူချာမိနိုင်သည်အကယ်၍တင်သည်ကနေဒါနိုင်ငံတွင်တင်ကိုအလုံးနှင့်ချစ်ဆဲပေးနိုင်မိကြီးမားသောလူပုဂ္ဂိုလ်ခွန်ရာတကူမရှိလင်လောအပ်ပေးခြင်းသည်လာဇမယားရှိတော်လဲတင်ဤအတ္တအချွန်းခွန်ရထယ်ဆောင်နေစဉ်တွင်ကနေဒါနိုင်ငံ၏လုံငန်းအတွက်ချုံကိုရာရင်ရရှိစေနိုင်သည့်နိလန်တကုဖြစ်သည်အလောကွင်တိုင်းတွင်ညီဤကိုပါရင်ချဲမွနဲ့အလောဆာယာမြုံလင်းချဲများချိကြသည်အလောကွင်တကုဤညံချဲမွနဲ့လိုင်လောဤတွင်ချင်းသွင်းချင်းအလောကွင်ဤမြုံလင်းချဲများကို
မြေမီစကျင်းတို့သည်အလောတွင်ထေမြဲနေစေရဲ့နဲ့အသက်မွေးဝင်းကြောင့်အလောကင်တွင်ရာထူးအစင်စင်ထူးမြင့်ရဲ့တော်အထက်အရေးကြီးသည်တင်းအဆူရငွေရှဲတော်ပင်သည်အဖွဲစီသမဟောင်းတင်းကမကတာပြုသူများသင့်ကိုအလောကင်ဆိုင်ရာဝန်ဆောင်မှုများနဲ့ရှစ်စားပြည့်ရန်ထောင်းဆိုပါ